ဟုတ်ကဲ့ပါမစ်စီညာအလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နာမည်ကတော့ဝေစင်ရှူလို့ခေါ်ပါတယ်ကျွန်တော်ဒီကနေ့မစ်ဆွေတို့တွေကိုလာပြီးတော့အမျှဝေပေးခြင်းနဲ့အချက်လေးတစ်ချက်ရှိပါတယ်ကျွန်တော်ဒီကနေ့မစ်ဆွေတို့တွေကိုလာရောက်ပြီးတော့အမျှဝေပေးခြင်းနဲ့အချက်ကဘာလဲဆိုတော့လူတော်တော်များများပေါ့နော်ပြောကြတဲ့နော်အလုပ်တစ်ခုလုပ်မလုပ်ခင်ပေါ့နော်အချိန်မှဆိုရင်လူတော်တော်များများပြောကြတယ်အလုပ်မလုပ်ဒီအလုပ်ကိုပေါ့နော်ကိုလုပ်မဲ့အလုပ်တစ်ခုကိုမလုပ်ကြည့်ရသေးဘူးကျွန်တော်တို့ကိုကပေါ့နော်ဘယ်လိုမျိုးတွေးလဲဆိုရင်အဖြစ်နိုင်ငါလုပ်ရင်ဖြစ်နိုင်ပါမလားဆိုတဲ့အတွေးမျိုးကိုတွေးကြတယ်ခင်ဗျာနော်တွေးတက်ကြတယ်အဲဒီຢာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဒီကနေ့မှဆိုရင်နည်းနည်းလေးလာရောက်ပြီးတော့မျှဝေပေးခြင်းပါတယ်ဟုတ်ပါတယ်ကျွန်တော်တို့လူအများစုကကိုကအလုပ်တစ်ခုကိုလုပ်ထောင်းမယ်ဆိုရင်ဘယ်လုပ်ပဲဖြစ်ဖြစ်ပေါ့နော်လုပ်တော့မယ်ဆိုရင်အရင်ဆုံးမစ်ဆီတို့ရဲ့အတွေးတွေထဲမှာအရင်ဆုံးရောက်ရှိလာတဲ့အရာကဘာလဲဆိုရင်ငါဒီလုပ်ငန်းကိုလုပ်ရင်အဆင်ပြေနိုင်ပါမလားဒီလုပ်ငန်းမှာလုပ်ရင်ရောငါအောင်မြင်နိုင်ပါမလားငါဖြစ်နိုင်ပါမလားဆိုတဲ့အတွေးမျိုးကိုလူတိုင်းအရင်ဆုံးကိုယ့်ရဲ့ခေါင်းထဲမှာရောက်လာတတ်ကြတယ်နော်အဲ့ဒီလိုမျိုးအတွေးတွေတွေးနေတဲ့ရတော့မစ်ဆီတို့အနေနဲ့ကိုကအခုလိုမျိုးပေါ့နော်ပင်ပင်မမှန်စဉ်းစဉ်းရင်းနဲ့အလုပ်တွေကိုကြိုးစားလောက်ကန်ရအောင်ဖြစ်တဲ့ကျွန်တော်တွေကလူတိုင်းကမွေးဖွားလာတဲ့အချိန်မှာဆိုရင်ဘယ်သူမှဗတ်စုံတော်တဲ့သူဆိုတာမရှိဘူးခင်ဗျာနော်ကျွန်တော်ကိုယ်တိုင်လည်းမွေးကလေးကကျွန်တော်ကလက်ရှိလောက်ကန်နေတဲ့စီးပွားရေးလုပ်ငန်းကိုလှုပ်တက်တဲ့သူတရားလည်းမဟုတ်ဘူးကျွန်တော်မေးစလို့ဒီကွာကိုရဲ့မိဘဝင်တွေကထွက်လာတဲ့အချိန်မှာဆိုရင်လူတိုင်းကဘာမှမသိဘူးဘာမှမတတ်ဘူးဘာမှနားမလည်ဘူးမေးစလို့ကျွန်တော်ညီမဆိုရှင်ကိုယ့်ရဲ့မိဘဝင်တွေကထွက်လာတဲ့အချိန်မှာဆိုကြရင်မေးစလို့ကျွန်တော်ညီမတက်တဲ့အရာလေးနှစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုရင်နံပါတ်1တကူငိုတတ်မယ်။နောက်ထပ်တကူနိုးဆွတ်တတ်မယ်။ဒါပဲမေးစလို့ကျွန်တော်ညီမတက်တယ်။ကျန်တဲ့မေးစလို့စကားပြောတာတို့ထမင်းစားတာတို့လမ်းလျှောက်တာတို့နော်ဒါတွေကအားလုံးဟာဆိုရှင်ကိုယ့်ရဲ့မိဘကပဲကိုယ့်ကိုတင်ပြပေးတာဖြစ်တယ်။နော်ဒီတိုင်းပဲမေးစလို့ကျွန်တော်ညီကကိုယ်ကစီးပွားရေး level တကူမှာကိုယ်ကဝင်ရောက်ပြီးတော့စူးစမ်းလောက်ကင်တော့မယ်ဆိုရင်အရင်ဆုံးမိတ်ဆွေတို့ဒီဒီစည်းပွားရေးလုပ်ငန်းလေပဲအကြောင်းအရာကိုမသိဘူးနားမလည်ဘူးဆိုရင်မိတ်ဆွေတို့တွေကိုတင်ပြပြောပြပေးမယ်သူတွေမရှိဘူးလားရှိတာပဲလေဟုတ်တယ်လားမိတ်ဆွေတို့အခုကိုလောက်ခိုင်းနေတဲ့စက်ရုံနှိစားလာခစားလုပ်ပဲဖြစ်ဖြစ်နော်စက်ရုံနှိစားလာခစားလုပ်မှဆိုရင်လေမိတ်ဆွေတို့ဒီလုပ်ငန်းကိုစတင်ပြီးတော့ဝင်ရောက်လောက်ခိုင်းနေချိန်မှာဆိုရင်လုတ်တက်လားမလုတ်တက်ဘူးလေဟုတ်တယ်မလားမိတ်ဆွေတို့ရဲ့အရှိမနော်ဝင်ရောက်လောက်ခိုင်းနေတဲ့သူအရင်ပါအဲသူတို့တွေကြတော့တက်တန်းရင်သွားပြီဒီလုပ်ငန်းကိုလည်းကျွမ်းကျင်နေပြီဒါဆိုရင်မိတ်ဆွေတို့တွေကကိုကအခုကဒီလုပ်ငန်းကိုစလုပ်မှဖြစ်တဲ့တောင်မိတ်ဆွေတို့ရဲ့အရှိမဝင်ရောက်လောက်ကင်နေတဲ့သူတွေကတစင်မိတ်ဆွေတို့တွေကိုပြန်လဲပြီးတော့တင်ပြပြောပြပေးတယ်ဒီတိုင်းပဲကျွန်တော်ဒီဆက်စမောစီးပွားရေးလုပ်ငန်းမှာဆိုရင်လည်းကိုကဒီဆက်စမောစီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဘာတစ်ခုမှမသိဘူးနားမလည်ဘူးဆိုရင်မိတ်ဆွေတို့တွေကိုဒီဆက်စမောစီးပွားရေးမှာเนาะအရင်ဆုံးဝင်ထားတဲ့သူတွေရှိတယ်အဲ့ဒီသူတွေကနေမှတစင်မိတ်ဆွေတို့တွေကိုဒီစီးပွားရေးမှာတော်လာတက်လာအောင်နားလည်လာအောင်သဘောပေါက်လာအောင်မိတ်ဆွေတို့တွေကိုတင်ပြပြောပြပေးမဲ့သူတွေမှာအများကြီးပဲခင်ဗျာเนาะအများကြီးပဲရှိတယ်ဒါကြောင့်မိတ်ဆွေတို့တွေနဲ့တခုသိထားရမှာကကိုကလုပ်ငန်းတစ်ခုကိုမလုပ်ကြည့်ရသေးဘဲနဲ့ငါဖြစ်နိုင်ပါမလားငါလုပ်နိုင်ပါမလားဆိုတဲ့အတွေးမျိုးကိုဘယ်တော့မှမတင်နဲ့เนาะအဲ့ဒီလိုအတွေးမျိုးဝင်လာပြီဆိုရင်လည်းမိတ်ဆွေတို့ရဲ့ခေါင်းထဲကနေရှက်ရှင်းမောင်းထုတ်ပြဖို့လိုအပ်တယ်เนาะရှက်ရှင်းမောင်းထုတ်ပြဖို့လိုအပ်တယ်ကျွန်တော်တွေကလူတိုင်းမှဆိုချင်းအရေးချင်းကိုစီရှိကြတယ်ဒါပေမဲ့အဲ့ဒီအရေးချင်းတွေကိုကျွန်တော်တွေကတချို့သူတွေမှဆိုချင်းဘလို့နေရာမျိုးတွေမှာထုံသွင်းကြလဲဆိုတော့တတိတွေခိုင်းတဲ့เนาะစက်ယုံနှိစားလာခစားလို့တွေမှာပဲထုံသွင်းကြတယ်ကိုယ့်ရဲ့အရေးချင်းတွေเนาะမိတ်ဆွေတို့ရဲ့ကိုယ်ပိုင်အရေးချင်းတွေမိတ်ဆွေတို့ရဲ့ကိုယ်ပိုင်ခွန်အားတွေကိုမိတ်ဆွေတို့တွေကဒီတတိတွေအတွက်ပဲမိတ်ဆွေတို့တွေနဲ့ပေးဆက်ထားကြတာဟုတ်တယ်မလားကျွန်တော်ပြောတာမှန်လားเนาะကျွန်တော်လည်းတစ်ချိန်လုံးကเนาะကျွန်တော်ရဲ့အချိန်တွေကျွန်တော်ရဲ့ခွန်အားတွေနော်ကျွန်တော်ရဲ့ခွန်အားတွေကိုဒါစက်ယုံတထေးတွေကိုပေးထားရတာပဲအဲဒီနေ့ဒီချိန်မှာဆိုရှင်ကျွန်တော်ကအဲ့ဒီအရာတွေကိုသိနေလာတဲ့ရှင်ရယ်စပြီးတော့ကျွန်တော်ကိုကျွန်တော်ပြောင်းလဲတယ်ပြောင်းလဲယူတယ်ကျွန်တော်ရဲ့ဘဝကိုဒီလိုမျိုးတထေးတွေခိုင်းနေနေစားလာကစားဘဝမှာပဲမကျင်နဲ့နိုင်လို့ကျွန်တော်ဟာဆိုရင်အခွင့်အလမ်းတွေကိုခြာပြီးတော့အခွင့်အလမ်းတွေကိုခြာခွေပြီးတော့ဗောနော်လောက်ကင်ခဲ့တယ်အဲ့ဒီလိုမျိုးအခွင့်အလမ်းကိုခြာခွေခဲ့တဲ့အချိန်မှာဆိုကျွန်တော်ကဘာအခွင့်အလမ်းနဲ့တွေ့ခဲ့လဲဒီဆက်စမောနက်ဝက်မာကတ်တင်းစီးပွားရေးနဲ့တွေ့ခဲ့တယ်ဒီဆက်စမောနက်ဝက်မာကတ်တင်းစီးပွားရေးနဲ့တွေ့တဲ့အချိန်မှာဆိုရင်ကျွန်တော်ကိုယ်တိုင်ကလည်းဒီဆက်စမောစီးပွားရေးလုပ်ငန်းကိုနားလည်သဘောပေါက်လို့ဝင်ရောက်လုပ်ကင်တာလားဆိုတော့မဟုတ်ပါဘူးကျွန်တော်ကိုယ်တိုင်လည်းဒီစီးပွားရေးမှာစတင်ပြီးတော့လုပ်ကင်တဲ့အချိန်မှာဆိုရင်ကျွန်တော်ကိုယ်တိုင်လည်းဘာမှမသိဘူးဘာမှနားမလည်ဘူးဒါပေမဲ့ကျွန်တော်ကိုဒီစီးပွားရေးမှာ
သင်ပြပြောပြပေးမဲ့သူတွေရှိတယ်ညီလန်းချပြပေးမဲ့သူတွေရှိတယ်အဲ့ဒီသူတို့ပြောတဲ့အတိုင်းပဲကိုယ်အနေနဲ့တသိမ်မသိမ်းလိုက်ပြီးတော့လောဆောင်မယ်ဆိုချင်းတေချာဘောက်ပို့တဲ့ဒီစီးပွားရေးမှာအောင်မြင်တဲ့သူတယောက်ဖြစ်လာခဲ့မှလည်းဖြစ်တယ်ဒီတိုင်းပဲမိတ်ဆွေတို့တွေလည်းကိုကဆက်စမုန်းစီးပွားရေးကိုစတင်ပြီးတော့ဝင်လာပြီဆိုချင်းမိတ်ဆွေတို့တွေအနေနဲ့ကိုကဘာမှမသိသေးဘူးဘာမှနားမလည်သေးဘူးဆိုရင်ကိုယ်အနေနဲ့ကအရင်ဆုံးဘာလို့ရမလဲကိုကသင်ယူလေ့လာရမယ်သင်ယူလေ့လာမယ်အဲ့ဒီလိုမျိုးတင်ယူလင်းလာမှသာလေမိတ်ဆွေတို့အနေနဲ့ဒီဆက်စမောစီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းအရာကိုကိုယ်အနေနဲ့တည်တည်ချာချာနားလည်သဘောပေါက်လာမှလည်းဖြစ်တယ်။အဲ့ဒီလိုမျိုးကိုကတည်ချာနားလည်သဘောပေါက်လာတဲ့အခါကျတော့ဒီဆက်စမောစီးပွားရေးမှာလောက်ကန်ရတာကိုယ်အနေနဲ့အဆင်ပြေစေလာမှလည်းဖြစ်ပါရဲ့ခင်ဗျ။ဟုတ်ကဲ့ပါဒါကြောင့်မိတ်ဆွေတို့တွေကိုကျွန်တော်နောက်ပတ်ဆုံးအနေနဲ့ပြောပြပေးချင်တာကမိတ်ဆွေတို့အနေနဲ့ကိုကအလုပ်တစ်ခုကိုမလုပ်ကြည့်ရသေးပေနဲ့ဘယ်တော့မှငါဖြစ်နိုင်ပါမလားငါလုံးနိုင်ပါမလားဆိုတဲ့အတွေးမျိုးကိုဘယ်တော့မှမတွေးကြပါနဲ့လို့ကျွန်တော်အနေနဲ့ပြောပြပေးချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါကျွန်တော်ဒီကနေ့ TV ဖန်လေးကတော့ဒီမှတင်ပဲအပီဆိုဒ်ပါတယ်ခင်ဗျာ။နော်အားလုံးကိုလည်းအရင်နှစ်မှာကိုကျေးဇူးတင်ပါတယ်ခင်ဗျာ။